Minglaa Bashin. February la kuye chatabri ni VOA TV dren lwa season sate mabi. Tigne season ma na songya myamane na ngana ga dren lwa re apin agaza chama yi sibwa yi lumu yi tuta phya phya kana re ko tin set taw shi ba de. Di season ko manat bai apin nya bai ma that man thau le ni ba de. Akhu na songya dren lwa re ko tin set pi ba de khanya. မြန်မာနိုင်ငံမှာရှေ့ကိုတိုးတက်ပြောင်းလဲလာပြီးဆိုပေမဲ့အတိတ်ကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုတော့ဖျောက်ဖျက်ပစ်လို့ရမှာမဟုတ်တဲ့အကြောင်းမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်တိုမတ်အိုဟယာကင်တာနာကပြောဆိုပါရယ်အပြောင်းလဲတွေဆက်ပြီးပေါ်ပေါက်နေတယ်ဆိုပေမဲ့လည်းနောက်ကျောင်းပြန်လဲနိုင်တဲ့အန္တရာယ်တွေရှိနေသလိုမ
Shibo Lodolo, Nanganaga Sanchi Lila Yepuri, Lekan Yetrele, Yama Suya Beka Sinzani Re Lupio Suare. Nanganaga Tanwa and Ine, Yama Suya Ne Titu Sesambi, Dote Pion Lemuri, Sepi Popola on, Taukan Abibu Lure Chow, Thomas Uhea Kintanaga Piosu Tobare. Nimanangama deputare and a townshikuni poesibon chigan ubriba, pindin pindide a chedigo, Lutoga the same pinna on Joban Doma Pite a chow, Nima democracy gowns on Don San Suchiga, Inga nigga, but they muganego, Pioja and Megoma, Tama and deput Piosu Gabare. Lutoreo, young boy, Miss Lushi, that line the map, Pizuri, a joe, Tasama. And Dijama, Jumado, poesibon chigan, Ubri and Patello, the child Ubri and Patello. ဒီမိုးကျမတို့ကြိုးစားပါအဲ့ဒီလိုကြိုးစားတဲ့နေရာမှာလည်းပြည်သူရဲ့ထောက်ခံမှုကနည်းလို့ဒီမဲဆိုတာတော့အခုတည်းကပြောပြပြောထားပြပါမယ်။ဒီမှာဆွေးနွေးသမားဦးသိန်းစင်အနေနဲ့အပြောင်းလဲတွေပေါ်ဆောင်ခြင်းနဲ့ဆိုပေမဲ့လည်းဒီအပြောင်းလဲတွေဘလောက်အထိတည်ရရအောင်အောင်မြင်မြင်လှုပ်ဆောင်နိုင်မလဲဆိုတာစောင့်ကြည့်ဖို့လိုမယ်လို့ဒေါန်ဆန်းစုကြည်ကပြောဆိုသွားပါတယ်။ဒေါန်ဆန်းစုကြည်
ဒီတာခံပြည်သူတွေနဲ့တွေ့ဆုံမှုစီစဉ်ထားတယ်လို့လည်းအနယ်ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တွေကပြောဆိုပါတယ်။မြန်မာနိုင်ငံဟာယင်းနှစ်မြောက်နှံမှုတွေနဲ့စီးပွားရေးလုပ်ငန်းတွေပေါ်ဥပဒေအရအကာအကွယ်ပေးမှုအနည်းဆုံးနိုင်ငံတနေနိုင်ငံဖြစ်တယ်လို့အင်္ဂလန်အခြေစိုက်မေပယ်ခရော့စီးပွားရေးလုပ်ငန်းများဆိုင်ရာသုတေသနအဖွဲ့ကမနေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာ
င်ခန်းစာမှာဖော်ပြတဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေအပေါ်အကာအကွယ်ပေးမှုအားအနည်းဆုံးနိုင်ငံတွေထဲမှာရင်းနှီးတဲ့တဘာဝဓာတ်ငွေပေါ်ကျော်ဝတဲ့မြန်မာတောင်ဆူဒန်တက်ကမနစ္စတန်လစ်ဗျာအင်္ဂိုလာနဲ့အီရန်နိုင်ငံတို့ကိုစီးရင်ထဲမှာပါဝင်နေတာတွေ့ရပါတယ်စီးပွားရေးလုပ်ငန်းတွေအတွက်အန္တရာယ်များတဲ့ဥပဒေစိုးမိုးမှုအားနည်းတဲ့အခြေအနေတွေကိုအဓိကဆောင်းပေးဖော်ပြတဲ့အစီရင်ခံစာဖြစ်ပါတယ်မြန်မာအပအဝင်အဲ့ဒီလိုဥပဒေစိုးမိုးမှုအားနည်းတဲ့နိုင်ငံတွေမှာရင်းနှီးမြှုပ်နှံကြမဲ့အဖွဲ့အစည်းတွေလုပ်ငန်းတွေအဖို့အတော်လေးသတိထားရမယ့်အခြေအနေဖြစ်တယ်လို့အစိုးရခန်းစာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေကတော့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေကိုကာကွယ်ပေးတဲ့ဥပဒေတွေရှိပြီးသားဖြစ်ပြီးဒီဥပဒေတွေကိုလက်တွေ့အကောင့်ထဲဖော်မှုပိုင်းအားနည်းချက်တွေရှိနေတာဖြစ်တယ်လို့တုံ့ပြန်ပြောဆိုကြပါတယ်။ဒီလိုတော့ကထာသူရဥရှိမအစိုးပြုတဲ့လာမယ့်ဗန္ဒာရေးနေ့ဖြစ်တဲ့2013ခုနှစ်မှာနိုင်ငံဝန်ထမ်းတွေရဲ့လစာတိုးမြင့်ပေးရေးအစိုးပြုချက်ကိုပြည်ထောင်စုလွှတ်တော်မှာအင်္ဂါနေ့ကကောက်ွက်သူမရှိထောက်ခံခဲ့ကြပါတယ်။လွှတ်တော်ဥပဒေကြမ်းကော်မတီကအစိုးတရားတွင်သွင်းခဲ့ပြီးပြည်ထောင်စုလွှတ်တော်ထဲမှာထောက်ခံအတည်ပြုခဲ့ကြတာဖြစ်ပါတယ်။တမ်းပြည်မှာနိုင်ငံခြားကျွေးမြည်ရှိနေပေမဲ့အကျိုးမရှိတဲ့စီမံကိန်းနဲ့လုပ်ငန်းတွေကိုရပ်ပစ်ပြီးဝန်ထမ်းတွေရဲ့လစာကိုတိုးမြင့်ကအကျင့်ပြည့်ချစားမှုတွေပပြအောင်အခုလိုလှုပ်ဆောင်တာဖြစ်တယ်လို့လည်းလွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။သောဝနေရေမလောင်ကားတဲ့လာစာတွေနဲ့ယက်တည်နေရတဲ့အတွက်ပြည်သူဝန်ထမ်းတွေရဲ့အကျင့်ပြည့်ချစားမှုအဂတိလိုက်စားမှုတွေနိုင်ငံမှာအမြင့်တွယ်သလိုဖြစ်နေတာကိုတက်ဖြတ်နိုင်ဖို့ဆိုတဲ့ဆွေးနွေးချက်တွေအပေါ်အခြေခံပြီးဥပဒေကြမ်းကော်မတီကဝန်ထမ်းလာစာတိုးရေးအစုပြုချက်တင်ခဲ့ပါတယ်။ဒါကိုပြည်ထောင်စုလွှတ်တော်ကအတည်ပြုထောက်ခံခဲ့တာဖြစ်ပါတယ်မင်းနီဆိုတာမစ်ဆူရီနဲ့ကော်လိုရာဒိုပြည်နယ်သုံးခုမှာအင်္ဂါနေ့ကကျင်းပခဲ့တဲ့ Republican သမ္မတလောင်းပနမရွေးကောက်ပွဲတွေမှာ Rick Santorum ကမဲအများဆုံးနဲ့အနိုင်ရရှိသွားပါတယ်။ Wow! Rick Santorum ကအမေရိကန်ပြည်ထောင်စုမှာအစဉ်အလာထိန်းတဲ့တမယိုးကြဝါဒီဟာကောင်းကောင်းရှင်သန်နေပါတယ်လို့အင်္ဂါနေ့ညကအောင်ပွဲခံမိန့်ခွန်းမှာပြောဆိုသွားပါတယ်။မင်းနီဆိုတာပြည်နယ် Republican ပါတီဝင်တွေရဲ့သမ္မတလောင်းပနမရွေးကောက်ပွဲမှာ
Pennsylvania Pine, Telluto Maha, Rick Santoranga, May he tread Lizanga Yaganone and Ayashi Gerawa. Aluto Marum Pogaro, Nasakune Yagaino, now Tisonga Dipine, Massachusetts Pine, Ocho Yimuha, Mid Romney Garo, Sakune Yaganone, Dadia like Kevare. Aluto Okataha, New Greenwich Garo, Dipinema, Wimpian Kevabu. Pine Tongus Loma, Nayagere, Rick Santoranga. Tuha, Mitt Romney, Democrat Tamra, Obama Rotesai, American Noye, Jambone, Saint Lago, Tainine, to get conservative Tiao Pietelu, Piosu, Kevare. Greece, Uyaga, Nanganga, Missionuye, Tausu, Jetri, Pimi, Ao, Nauta, Chuja, Chuida, Yi, Season Rigu, Chamalai Dago, Gangwate, Nine, Ethan Muga, Town Townchie, Lotamari, Inganiga, Sanap Yaga Jabiro, Adik Yonchen Yeriga, Luzu Quegerama, Yonin Sanka, Pike Jabare. Greek Parliament, Lutro, Sao Yet, Liga to Triboma, Yet the Poe Winine, Sana Piaduri, Yoyan Sanka, Pike Jarawa. The Yaja Tui, Lutamat Beha, Dinit Train, Tudia Chain Pipiro, Lambert Satoyi, Pietau, Jang Rui, Suya Yonine, Season Rile, Pila Yavare. Green and Yen Mission Riga, Tonsu Tare, Chatri, Pimi Ao, Chuja, Chuita Yi, Sisi, Tomemia, Losang, Gabi Pitajao, Tobotu Nimu Yashi, Tawin Shiduri, Ingani Yeri by Ma, Twisomu, Sisin, Kevare. We may greet up yet so ya when you joe Lucas Papa Damuska. Mission we need Salen, he nine is a pita jow, but who name a Sunike Tabarishi. American Telluto Madri Pitare, John McCain, Kelly Ayutine, John Liber Manuga, Itima Yi Utare, Tiamoe, Witi, Takba Mune, American Sako Ukesa, Miam Yam Pishim Usoe, American Egentanang Sassan Yi, a teacher, Tika Nina, Dwali Melo, 3B like Barre. Ichisuyarega, American Sasan Yugu Sanchin Netuiga, Dima Muri, Miamala, and Loni Zare Lule, American Telluto, Mato Uga Piovare. To be met, Ichine, American, Nanga, Ja, Chichi, Yeni Luduriga, a good Jatego, Pishin, I move, Josa, Niduri, Napasaloma, Shini, Elu, Suvare. Ichinanga, Democracy, Loshare, Osurigu, the Yamawin, Wichi, Taupane, Suvi, a Soyam Hotel, and Gio Puesurima, Lokai, Nidu, Lisa Tongo, Ichi Anabaniga, Yu Tapiro, the Yasi and Boat Loni Raba. Any tema, American, that you post on Yuinchi, Ray Lahueta, San Lahu, a bar away, American, Sako, Bawinida, Pipare. Syrian and Homes Muma, Suya Tapuria, Lechane, Yetu Yeta, Tisomuri, Tulani Yellow, Syria, Yi Tetua, Loshaduriga, Piovare. Homes Muha, Syria Tamra, Pesha El Asaku, a Chichin, Sachin, Kankwani, and Mutuku Pipiro, Sinin Taikamuri, Telaja, Satakaniara, Mule, Pipare. Lenajiri, Ne, Pika Taikamuri, a good chinti, Loni Raja, Tisomuri, Yanechi, Shinibilule, Loshaduriga, Piovare. Lure Blau Tigai Tisomle, Sure, Yi Dragaro, Syria Nangama, Lola Death, Relong and Rigu, Dinitaja, Chuche, Tarajau, a Tipulumia di Babu. Syria Nanganga, a Jaterigu, Syria Nanganari, a Chinchin, Twiso, Swinibi, a Pisha Tene. Syria Ga, a Chinibi, Papime, Surago, Nanganaga, Jubi, Sumpiatam, you, Mapitan Bulu, Russia Nangangai Winji, Sajin Labroga, Inganiga, Piovare. Syria Tamra, a set Garo. A taikan in a pioso sunimuri lopu, tutamrago, usang sitchin in elu subare. A gusalapi, tre, san marigu, chusa taya au mashe. Pomiazo, Jungere, Brepecari, Pile, Tosibu, Uegene, Suyane, Taina, Lenaka, and Puerija, the same medicine, Twiston, Sunupi, Ninin, Chanjan, Pishin, Nanjali, Melu, Mioline, Jau, SS, Shambi, Tamro, Tongbai, Domho, Shambi, Piane, Turoi, Consi, RCSS, Council, Riga, Yosu, Lepare, Hanyuan, Nezanaga, SS, Tongbai, Tanajo, Dwight Dunlama, Jimbare, Chausen, Animio, Shambi, and Kanama, SS, Tongbai, Council, Riga, Gulu, Yosu, Lejanava. Jazigin, Lavanga, SSC, Shambi, Domine, Nama, Suyaru, Ja, Permazo, Jane, Pika, Yasei, the boat to Gejavari. Only Loko, Payam, Luka, Yuva, Kau,
ချမ်းပြည်တပ်မတော်ဘက်ကတော့ဆက်ဆံညှိနှိုင်းသွားဖို့ကြိုးစားသွားမယ်လို့SSC ခေါင်းဆောင်ဒုတိယပူဇော်ကြီးရွတ်စက်ကပြောဆိုပါတယ်အခုလက်ရှိမှာတော့တစ်ဖက်နဲ့တစ်ဖက်ပြစ်ခတ်တာတွေရထားပြီးတော့ဆွေးနွေးပွဲလမ်းကိုသူတို့ဘက်ကဖွင့်ထားတယ်ဆွေးရဘက်ကပြစ်ခတ်ရစေးရင်ပတ်သက်ပြီးတကယ်တမ်းအလေးနဲ့ရှိရလားဆွေးနွေးဖို့အသင့်ရှိပြီလားဆိုတာကိုတော့သူတို့စောင့်ကြည့်နေတယ်လို့SSC ချ
Piang Lebo, Mapina, and Bulu, Suvare, Shamuda Nepi, Jimbagare, the Champion, Niha, Pangua Lisa Con, Ferraila Conia Donga, Shamuda Gonsandri, Pinomuma, Twiston Jabi, Brisha Tanga, Lula Yayupo, Song Pia Kere, Neku, Computa Makarawa, now Naye Aja, Ferraila Sania Nimado, Nama Lula Yiku, Yayupo, Pinlon Sajoku, Yamane, the Chataina, Gonsandri, to Chosu Kajabre, a good Yama Democracy, Gonsand, Don San Suchi, Japia, Yuka, Puema. ပါဝင်ရှင်ပြိုင်မှုပြင်ဆင်နေတာကိုလည်းချန်တိုင်းသာခေါင်းဆောင်တွေကကြိုးစုလိုက်ကြပါတယ်မင်းကလေးအန်လောင်ချန်တူကီခေါဟုတ်တန်းတောင်းနဲ့ချမ်းပြီတမ်းတော်တောင်ပိုင်းရဲ့ကာဝေးဦးစီးချုပ်ဘူချုပ်ကာနွမ်းကတော့အစိုးရနဲ့နိုင်ငံရေးအရဆက်လက်ဆွေးနွေးဖို့မျှော်လင့်ထားတဲ့အပြင်ရောင်ဆန်းစုကြည်အနေနဲ့ပါလီမန်ရွေးကောက်ပွဲတွေဝင်မြောက်ရှင်ပြိုင်တာကိုလည်းသူတို့အနေနဲ့ဝင်တာတယ်လို့ပ
ကျွန်တော်တို့ရဲ့ဆိုပြီးနိုင်ငံရေးအကဲခတ်တွေကမျှော်လင့်နေကြပါတယ်အရင်ကလက်နက်ကင်တိုက်ပွဲတွေကြားမှာတော့မြန်မာစစ်တပ်ကရှမ်းတိုင်းရင်းသားတိုင်းသူတွေအပေါ်မတရားနှိပ်စက်ညှဉ်းပန်းခဲ့ပြီးလူအခွင့်အရေးချိုးဖောက်မှုတွေရှိခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေမကြာခဏထွက်ပေါ်ခဲ့ပါတယ် ဟောလိဝုဒ်ရဲ့နာမည်ကြီးထိတ်ဆုံးဆင်းရဲမှာရှိနေတဲ့အမျိုးသမီးသရုပ်ဆောင်၅ဦးဟာဒီနှစ်အတွက်အကောင်းဆုံးအမျိုးသမီးသရုပ်ဆောင်အော်စကာဆုဆင်းရဲမှာထိတ်ဆုံးကပြေးနေသူတွေဖြစ်နေပါတယ်။သူတို့အားလုံးဟာခဲရင်တဲ့ဇာတ်ဆောင်တွေနေရာမှာအကောင်းဆုံးသရုပ်ဆောင်ခဲ့ကြပါပြီ။အခြားသူတွေထက်အများကြီးတာတာကိုတွေ့ရပါတယ်။ဒီနှစ်အတွက်အကောင်းဆုံးအမျိုးသမီးသရုပ်ဆောင်အော်စကာဆု
Michelle Williams ha my week with Marilyn Zaga ma Marilyn Monroe ni ya ga ni pio pye tat ko phan sa nai ga ba de di zaga so yin aso ro min thami Monroe min da Lawrence Olivia ne England ma The Prince and the Showgirl te te yo porcelain yai ku ni de chein tadin pat de pat sa twin phet phet ni de Monroe ye bwa de sei de saung wo te yo phor tha de zalan le phet par de lu chit lu khen paw bi me sait ni tha pou man tai ma hou la de Monroe ko chit jwan win ni de let thauk thauk lo ye ta wan gan Colin Clark ye shoot down ga ni pi lo yai ku tha da phit par de Now tip pye ni du re de ga te yak ga ro The Girl with the Dragon Tattoo zak ga re ga Lisbeth Slender a phit te yauk saung tha de Rooney Mara ga le Sweden ma 2.40 law pyaw song ni de myo thami ko sha phwe ni du tadin naw ko ku ni de computer hack ga a phit ne te yauk saung tha ba de Rooney Mara ga su a twet tit jo pi khan ya be me lu tu te yauk saung wa da ga hne myo sia ma kaung ne zay yauk phit da chaung ဆု့နဲ့လွဲသွားနိုင်ပါတယ်။ Oscar ဆုရထားခံရသူနောက်တဦးကတော့ Roadside Attractions ဇာကမှာ Albert Nors နေရာကနေတည်ယူဆောင်ထားရတဲ့ Glenn Close ဖြစ်ပါတယ်။သူကတော့ Ireland နိုင်ငံမှာ19ရာစုနှစ်အမျိုးသားတွေကြီးစိုးနေချိန်အမျိုးသားတယောက်အနေနဲ့အယောင်ဆောင်ပြီးဘဝတလန်အတွက်ရှာဖွေနေသူအမျိုးသမီးတဦးရဲ့ဇာတ်ရုပ်ကိုပုံဖော်ထားတာပါ။ Albert Your real name Albert သူလည်းပဲရူနီမာရာလိုတခြားထိတ်တန်းမှာတစ်ပြေးနေသူတွေနဲ့ရှင်အားနဲ့ချက်တချို့ရှိတယ်လို့ဆိုရမှာပါ။အော်စကာရထားတဲ့စီးရင်မှာထိတ်ဆုံးပြေးနေသူကတော့ The Iron Lady ဇာတ်ကားမှာအသက်အရွယ်ကြီးရင်ပြီဖြစ်တဲ့ဗြိတိရှ်အမျိုးသမီးဝန်ကြီးချုပ် Margaret Thatcher နေရာကနေအကောင်းဆုံးသရုပ်ဆောင်ခဲ့တဲ့ Meryl Streep ဖြစ်ပါတယ် That's the tone that we want to strike.အားနေနေတဲ့အမျိုးသမီးကြီးတယောက်သူ့ရဲ့အုံနောက်ပိုင်းဆိုင်ရာယောဂါကိုခုခံရင်း
the Pagale, do ye con de cow, Tinta Namu, Josani, at Jamu, now champion, Piaguadri, yes, at Janjo Cabalry, a shaw may be Kaumaris, the Lekanari, who Polyan, Theo Sangiraba, Margaret the Chaya, and Mujinri, Lay you lay the impure Henry go, Mara Strika, Mayon Nila, Angu, Theo Sang Nangiraba. Your problem is that you haven't got the courage for this fight.Mrs. Pipinega, Lubium Mitazu, Enuma, Aimbo, Piloka, Nidu, Tune, Tulu, Lume, Aimbo, Mutamiri, Pine, Sassan, Kayare, Chenirigo, Porto Naimbo, Tubuane, Yimbiro, Sayedu, Mutamigo, Kunigere, Duniagani, a Pibian Zon, Teo Sangeduba, Oscar Nyama, Tu Suyageme, so you know, Tutti out here, Dreddi Sugo, Lacamam Hopau, Lubiurezima, Pemensi, and Chiswa, a Lolo Kajare, African American Aimbori, Alon Dre.Lay them down that sofa right there. Lay them down that sofa right there. When you serve white folks coffee, you just do it. Pick up. Didn't you also meet Oscar Sushin, but do Pimle, Surauro, Dilana Setau, Oscar Su, Sang in a Yinkong Jiao machine?Facebook လို့ internet လူမှုဆက်ဆံရေးကွန်ရက်သုံးဆွဲတဲ့သူတွေဟာမသုံးဆွဲတဲ့သူတွေထက်ပျော်ရွှင်မှုပိုနည်းတယ်ဆိုတော့လေးလာသုံးသက်ချက်တချို့ထွက်ပေါ်လာခဲ့ပါတယ်ဒီအကြောင်းကိုဆက်ပြီးတော့တင်ပြပါမယ်ခင်ဗျာအမေရိကန်ပြည်ထောင်စုဒဝမ်ကလူငယ်တော်မများလို့ပဲ Virginia ပြည်နယ် George Mason တက္ကသိုလ်မှာတက်ရောက်နေကြတဲ့ចောင်းသားတွေဟာလည်း Facebook လို့ခေါ်တဲ့ online လူမှုဆက်ဆံရေးကွန်ရက်ကိုသုံးဆွဲကြပါတယ်I've never actually like stopped and like ကျမမှာ Facebook တငယ်ချင်းကအားလုံး400လောက်ရှိတယ်တငယ်ချင်းတွေကလည်း Facebook သုံးနေကြတာဆိုတော့ကျမလည်းသုံးတာပါပဲYeah, I am a heavy Facebook မှာကောင်းတဲ့အကြောင်းအရာမျိုးကိုပဲရွေးတင်ကြရဲရှင်။သူတို့ဘာသာအပြင်မှာဘလို့ပဲဖြစ်ဖြစ် online မှာဆိုရင်တော့အပြင်ကဘဝထက်ပိုတာတဲ့ပိုလှတဲ့ပုံမျိုးတွေကိုပဲပြချင်ကြတာလေ။ယူတန်းတက္ကသိုလ်ကလေ့လာသူတွေကတော့ Facebook အသုံးပြုမှုဟာသုံးဆွဲတဲ့သူတွေကိုသာမကဘဲအခြားသူတွေကိုလည်းတက်ရောက်မှုရှိတယ်လို့ဆိုပါတယ်။ Facebook သုံးတာနဲ့ပတ်သက်ပြီးចောင်းသား400ကျော်ကိုမေးမြန်းပြီးတဲ့အခါမှာ Facebook သုံးတဲ့သူတွေထက်တခြားသူတွေမှာပူပြီးပျော်ရွှင်စရာကောင်းတဲ့ဘဝကိုပိုင်ဆိုင်ကြရတဲ့ဆိုတဲ့အမြင်မျိုးရှိတယ်ဆိုတာကိုတွေ့ခဲ့ရပါတယ် They're hearing all these great things happening ယူတာတက်ကတို့ကလေးလာသူတွေကတော့ Facebook ကိုသုံးပြမှုကသုံးဆွဲတဲ့သူတွေကိုဒါမှမဟုတ်အခြားသူတွေကိုလည်းတက်ရောက်မှုရှိတယ်လို့ဆိုပါတယ် Facebook သုံးတာနဲ့ပတ်သက်ပြီးចောင်းသား400ကျော်ကိုမေးမြန်းပြီးတဲ့အခါမှာ Facebook သုံးဆွဲတဲ့သူတွေထက်အခြားသူတွေမှာပူပြီးပျော်စရာကောင်းတဲ့ဘဝကိုပိုင်ဆိုင်ကြရတယ်ဆိုတဲ့အမြင်မျိုးရှိတယ်ဆိုတာကိုတွေ့ခဲ့ရပါတယ်ယူတာတက္ကသိုလ်ရဲ့လေ့လာချက်အရအခုလိုထင်မြင်မှုတွေဖြစ်လာတာဟာ Facebook မှာတင်ထားတဲ့ပျော်ရွှင်စရာကောင်းတဲ့အချက်လက်တွေပုံတွေကိုပဲကြည့်ပြီးဆုံးဖြတ်တာဖြစ်တယ်။တကယ်ကတော့သူတို့မှလည်းရှိတဲ့စိတ်ပျက်စရာကောင်းတဲ့အကြောင်းအရာတွေကိုအများမြင်နိုင်တဲ့ Facebook မှာတင်မထားတာဖြစ်တယ်လို့ဆိုပါတယ်။ I give people the impression that my life Facebook မှာတော့ကောင်းတဲ့အကြောင်းအရာမျိုးတွေကိုပဲရွေးပြီးတင်ကြတာပဲရှင်။သူတို့ဘာသာအပြင်မှာဘလို့ပဲဖြစ်ဖြစ်online မှာဆိုရင်တော့အပြင်ကဘဝထက်ပိုးပြီးတော့တာတဲ့ပိုလှတဲ့ပုံမျိုးတွေကိုပဲပြချင်းကြတာလေ I'm aware that whatever people ကျမလည်းသုံးပါတယ်လူကျင်တဲ့အချက်အလက်တွေဆိုရင်လည်းအဲ့ဒီကရှာတယ်နောက်တနေ့ကိုအကျဉ်းရေမရေတွက်နိုင်လောက်အောင်ကိုသုံးပါတယ်အခုလိုပုံစံမျိုးနဲ့ Facebook ကိုသုံးကြပြီမယ်လေစိတ်ပညာရှင်တွေကတော့ Facebook နဲ့တခြား online လူမှုဆက်ဆံရေးကွန်ရက်တွေဟာကိုယ်ပတ်ဝန်းကျင်ကသူတွေနဲ့ကောကဘာကြီးနဲ့ပါဆက်သွယ်နိုင်တဲ့ဆက်သွယ်ရေးလမ်းကြောင်းအဖြစ်မြင်ကြပါတယ်ဒါအပြင် Facebook မှာတငယ်ချင်းဖြစ်တဲ့သူတွေထက်ပြင်ပကဘာကနေခင်မင်တီကျွမ်းလာတဲ့ Facebook မိတ်ဆွေတွေရဲ့ဘဝကိုလည်းမြင်အောင်ကြည့်ဖို့လိုတဲ့အကြောင်းအကြံပြုထားကြပါတယ်ခင်ဗျာမနက်ကမှပြည်ပြည်ပြောင်းလဲတွေလှုပ်လာပြီဆိုပေမဲ့ကျန်းမာရေးဆောင်ချမှုအပိုင်းမှာလှုပ်ဆောင်စရာတွေအများကြီးရှိနေသေးတဲ့အကြောင်းရန်ကုန်မြို့မှာ HIV ယောဂဝေဒနာတွေကိုဆောင်ရှောက်ပေးနေတဲ့မတ်ဖြူဖြူသိန်းကပြောပါတယ်ဒီမြန်မာပြည်မှာဖြစ်နေတဲ့ဒီလူမှုရေးပြဿနာတွေအများကြီးပါ
the HIV AIDS တခုလည်းမဟုတ်ပါဘူးဒါပြင်ကျန်းမာရေးဆိုလို့ရှင်လေအားလုံးကျန်းမာရေးအခြေအနေရတယ်တော်တော်လေးကိုအရေးကြီးဆိုးရွားနေတယ်အကူအညီတွေမဲ့နေတယ်ရန်ကုန်မြို့စင်ကြယ်ဘုံဒေသတခုမှာဖွင့်ထားတဲ့မက်ပြူပြူသင်းရဲ့ HIV ရောဂါသည်များအကူအညီဆောင်ရှောက်ရေးကိဟာကိုပြီးခဲ့တဲ့တစ်နှစ်ကပဲရောဂါသည်တွေကိုမောင်းထုတ်မဲလို့အာဏာပိုင်တွေကချိန်ချောက်ခဲ့တာတွေလုပ်ခဲ့ပူးပါတယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကောင်းဆောင်ဒေါအောင်ဆန်းစုကြည်နေအိမ်အခြေချုပ်ကလွတ်မြောက်လာပြီးနောက်ပိုင်းမှာဒီစည်းကမ်းကိုနိုင်ငံတကာတိုင်ဝမ်ကလည်းပို့ပြီးအယုံဆိုင်လာခဲ့ပါတယ်အဲ့ဒီမှာယောဂါသည်40ကျော်ကုသခံနေတာဖြစ်ပါတယ်အများစုဟာဆေးကုသဖို့မတတ်နိုင်ကြသူတွေဖြစ်ပါတယ်ယောဂါကုသခံရပြီးစွပစ်ခံထားရတဲ့တစ်နှစ်ရွယ်ကလေးငယ်လို့ယောဂါသည်တွေလည်းရှိပါတယ်ဒီမှာမြင်တဲ့အတိုင်းပဲကလေးတွေယောဂါဝေဒနာကိုခံစားနေရတယ်ဒီလိုပဲအရွယ်ကောင်းတွေအသက်အရွယ်ကောင်းတွေသူတွေလည်းဝေဒနာခံစားနေရတယ်ဒါကျွန်တော်တို့လုံနိုင်လဲဆိုတော့နည်းနည်းလေးပဲရှိသေးတယ်မပြူပြူသင်းဟာလာမယ့်ကြားပြတ်ရွေးကောက်ပွဲမှာမင်္ဂလာတောင်ညွတ်မြို့နယ်ကနေလွတ်တော်အမတ်တနေရဝင်ရောက်ရွေးခံပွဲလည်းရှိနေတာပါဒီကြားဖြတ်ရွေးကောက်ပွဲမှာ NLD ဝင်ရောက်ရှင်ပြိုင်တာဟာအပြောင်းအလဲတွေပို့ပြီးပေါ်လာတွန်းအားပေးနိုင်မယ်လို့လည်းသူကယုံကြည်ပထားပါတယ်ဒေါက်ဆန်းစုကြည်ဒီ election မှာပါဝင်လာတဲ့အနေနဲ့ဒီအဓိကပြောမယ်ဆိုတော့ဒီပြည်သူလူထုတယောက်အနေနဲ့ပဲပြောပြောဒီ member တယောက်အနေနဲ့ပဲပြောပြောဟမ်အရန်ဟိုဒါဖြစ်တဲ့နဲ့ကိစ္စလို့မြင်တယ်။လောက်လည်းလောက်ရမယ့်ကိစ္စလို့မြင်တယ်။လာမယ့်ကြားပြတ်ရွေးကောက်ပွဲကြောင့်နောက်တစ်ကြိမ်လွှတ်တော်အစည်းအဝေးမှာ NLD အဖွဲ့ဝင်တွေပါလာမယ်ဆိုရင်တော့ထူးထူးခြားခြားအပြောင်းအလဲကိုတကယ်တမ်းဖော်ဆောင်နိုင်ပါမလားဆိုတာလူတွေမေးခွန်းထုတ်နေကြတဲ့ဖြစ်ပါတယ်။မပြူပြူသင်းတဲ့တခြားလူမှုကူညီကယ်ဆယ်ရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေသူတွေကတော့ကူညီဆောင်ရွက်ရေးလုပ်ငန်းတွေအရင်ကတည်းကဆိုင်လွတ်လွတ်လပ်လပ်လုပ်ကိုင်လာနိုင်တဲ့အပြောင်းအလဲတွေရှိလာနေပြီလို့ဆိုပါတယ်။အခုလိုလူမှုရေးလုပ်ငန်းတွေမှာပါဝင်တက်ကြွလှုပ်ရှားသူတွေလွှတ်တော်မှာပါဝင်လာပြီဆိုရင်လူမွေးလုပ်ငန်းတွေဒီထက်ပိုပြီးတော့ထိထိရရလှုပ်ဆောင်လာနိုင်မဲဆိုတဲ့မျှော်လင့်ချက်တွေလည်းရှိနေကြပါမယ်ခင်ဗျာ
ကုဆက်ပြီးတော့သတင်းအချင်းချုပ်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံမှာရှေ့ကိုတိုးတက်ပြောင်းလဲလာပြီဆိုပေမဲ့အတိတ်ကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုတော့ဖျောက်ပြလို့ရမှာမဟုတ်တဲ့အကြောင်းမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်တိုမတ်အိုဟဲယာကင်တာနာကပြောဆိုပါတယ်အပြောင်းလဲတွေဆက်ပြီးပေါ်ပေါက်နေတယ်ဆိုပေမဲ့လည်းနောက
ပြင်သစ်ပြင်ထိုက်တဲ့အချက်တွေကိုလွှတ်တော်ကတဆင့်ကြိုးပမ်းသွားမှာဖြစ်တဲ့အကြောင်းမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ကအင်္ဂါနေ့ကပြည်သူ့မျိုးကန်တွေကိုပြောကြားတဲ့မိန့်ခွန်းမှာထပ်မံအတည်ပြုပြောဆိုခဲ့ပါတယ်။မြန်မာအစိုးရသမ္မတဦးသိန်းစိန်အနေနဲ့အပြောင်းလဲတွေဖော်ဆောင်ခြင်းနဲ့ဆိုပေမဲ့လည်းဒီအပြောင်းလဲတွေဘလောက်ထိတည်ရောက်ရောက်အောင်မြင်အောင်လှုပ်ဆော
Pemu, Nezonang and Nangan Pitello, England Chesa, Maple Croft, Siway Longamia Sanya, Tuditana Puega, Maniga Topian, Sinkanama, Popia Tabare, Cabananga Mountia, Goza Conanangang, Lila Tare, Maple Croft, Tuditana Pue, Sinkanama, Popia Tare, Nanganayin Yona Muripo, Akawe Pemu, Nezonanganidema, Myama, Down Sudan, Turkmenistan, Livia, Angolan, Ida Nanganigo, Tetu and Tabare. Siwai Longan it to Andy Miare Ubri Sumo Mu Anere Chinego, a diga zombie popiare singanza pipare. Pidulotto Ogata, Dura Ushima, so pure, Lame, Panayi, Nipchete, Natausaton Kunema, Nanga, Winanue, Laza, Domia Pi, so Pujago, Pidansu Lotoma, Inganiga, Kankwatu Machi, Taukanga Jabare, Lotto Ubri Jankom diga, a so de yet in doing every, Pidansu Lotorema, Taukan, a tipuke jara pipare. Nangama, Nangaja, Twin Mirishini, we may, a chum she, a seaman gain at Long Anrigo, Yapi, Winanu, ye, Lazago, Tomianga, a chimpia, Chasamuri, Papia, or Pietelule, Lutto, Kuzleriga, Piovare. Siria Nanga, Homesuma, Suya Tapuere, Lechene, Yadu Yadati, so moody, Tula Nirello, Siria, ye, Tetua, Lucha, Turiga, Piovare, Homesmuha, Siria Tamara, Basha, Asako, a cheese, Sanchin, Kanguani, and Mutuku Pipi, Sinin Takamuri, the Laja, Zeta Kania, and Mule, Piovare. လက်နေကြည်နေပြစ်ခတ်တိုက်ခတ်နေတာတွေအခုချိန်အထိလုံနေတာကြောင့်သေဆုံးသူတွေရာနဲ့ချီပြီးရှိနေပြီလို့လဲလှောက်ရှားသူတွေကပြောကြပါတယ်။အစ်ချစ်မရေးယူထားတဲ့တရားမဝင်ငွေကြေးထောက်ပံ့မှုနဲ့အမေရိကန်စက်ကုပ်ဦးကိစ္စမြန်မြန်မဖြေရှင်းမှုဆိုရင်အမေရိကန်နဲ့အစ်ချစ်နှစ်နိုင်ငံဆက်ဆံရေးအကြီးအကျယ်ထိခိုက်နေတာတွားလိမ့်မယ်လို့အမေရိကန်ထက်လွတ်တော်အမှတ်တွေဖြစ်ကြတဲ့ဂျွန်မက်ကင
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန